မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ဇူဇူလိုက်ပါရယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာအကြည့်တော်ရေးသားထားတဲ့စစ်တာမှန်တရားဖြစ်ခဲ့ရင်ကျွန်တော်မားနေတာကြာပြီဆိုတဲ့ဟာတာဇလန်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာအဲ့ဒီလိုကျွန်တော်ရဲ့အလှပကေးလှော်စာလေးတို့သည်မီထန်းဇေတောက်အန်စာခောက်တန်ဒီဝေစိန်ရွှေရတနာတွေတီးထောင်တနီအလှကညာတွေစုဝေးရာဆနပွဲဈေးမဟာတို့ရောက်ပြန်ပြီဆိုပါတော့ဟောရီကပလာတာဟောရီကခါကြဟောရီကဟာလဝါစသည်ကြဟောရီကလော်စာစုံတွဲသည်လဲပွဲတယ်လှဲ့ရပြီပေါ့ဟောကြည်စမ်းကြည့်ပြူဒီညစောကြီးဇပွဲကလကမမဟဲ့ဟောဆိုင်တယ်လဲစီပြီးပေါ့ပွဲထွက်တော့မယ်ရေးဆိုင်ဝိုင်းပြီးငါတော့ငင်းနေမယ်ဈေးကတော့ရင်လို့နင်းရောင်းချံပြီတော့ဆိုတော့ကျွန်တော်ကဟာနင်းကလည်းကူမကလကမလို့အပြူတော်စမှာဒါပြီးမှငကတော့ဖယားကတော်ကံအပြူတော်ရင်းနဲ့စရိတ်ရှိုးနင်းတိုးကြည့်နေလေနင်းကြိုက်တဲ့မင်းသားကအင်းပြားမှာမူးတုံယူးတုံနေမှာအိုေးသူမသာသူဘာဖြစ်ဖြစ်ဒီညမှာငါကြိုက်တဲ့ပြဇက်နင်းမဝင်လောက်ဝင်ချေးဆိုတဲ့ပြဇက်ကိုပြဇက်မင်းသားလူငယ်ရန်ကုန်တောက်ထိန်ကကမာဟဲ့သူကရန်ကုန်ဆိုတဲ့အတိုင်းစကားကြွယ်တာမှန်တော့ဘာရန်ကုန်ကမှမဟုတ်ဘူးရက်ွက်တဲ့စိုက်ကားလေလင်းနေတာလူလဲငယ်တာမဟုတ်ဘူး40ကျော်ကြီးငါရဲ့မဟူဟာရောင်တနတ်တွေကငွေရောင်ကြည်ဦးလေးတွေမင်းရင်နဲ့ထာဝရမကင်းအောင်ကျင်ဘူးဆိုငါပြောတာနားထောင်ဟာခွေးကလေးဖုံလို့ဖုံမထပါဘူးကွာလက်ညှိုးကလေးကွေးတဲ့ယုံနဲ့ပြစ်မှတ်တော့မထီဘူးနော်မင်းရဲ့နဖူးကြည်တူးရတော့မြင်နေပြီဟာဟာဒါမျိုးတွေထွက်တယ်အဲ့ဒါကိုဒီမင်းသားပြောပိုင်နေဆိုပြီးကြိုက်နေတာကျုပ်သာဆိုရင်အဲ့ဒီလိုပေါက်ခရလိုမျိုးစဉ်းစားစရာတော့မလိုဘူးဖလုတ်နဲ့ထွက်တယ်မပြောချင်လို့ကြည်နေတာစဉ်းစားတော့ရှိသေးတားချင်တော့မရလိုက်ပါဘူးလော်စာပန်ကျွန်တော်ရှိမှချလှစ်ခနဲ့ပျောက်သွားတော့တာဟေးငါသွားပြီငါ့ကိုလိုက်ရှာရင်နင်းမူးသွားလိမ့်မယ်တကူကူပဲဟေးသွားကနီတကူကူလှုပ်သွားသေးတာတဘောကတော့ငါတော့ပုံးမိပေါ့နင်းတွေးအောင်လိုက်ရှာဆိုတာမျိုးဒီလိုနဲ့ပဲအကိုတို့ကြီးညာလဲနှက်ပြီးပြဆက်လဲထွက်ပြီးကျွန်တော်ရဲ့မော်ဆရာကပေါ်ကိုမလာဘူးသူပေါ်မလာတာအကြောင်းမဟုတ်ဘူးရောင်းရတဲ့လော်စာကကုံကိုမကုံနိုင်ဘူးခါတိုင်းညာဆိုရင်အစိတ်ဖိုးလို့ရင်ပြဆက်ထွက်ခါနေဆိုကုံပြီးအခုမှဒီညမှရောင်းကောင်းလို့ဆိုပြီး40ဘူးတောင်လှုပ်လာတယ်ဆိုတော့တော်ယုံရဲကိုမကုံနိုင်ဘူးငွေသား40တောင်းဆိုတော့ကျွန်တော်လည်းမဆိုင်နိုင်ဘူးတညာကို5ချက်ဆိုင်30ဆိုင်နေဆိုတော့ဘဲကမှကိုနှိုက်လို့မရတော့ဘူးဒါကြောင့်ရှီရင်ဆွဲလေးပဲမကုံကုံအောင်လှုပ်နေရတာ12ပွဲဈေးတွေရဲ့ထုံးစံတိုင်းညာနယ်လေးလူတွေကအပြင်းမထွက်လေးပွဲချိန်တက်လေးလူပြက်လေးနဲ့မို့ဘလို့မှရောင်းမကုန်ဘူးခါတိုင်းဆိုရင်တော့လော်စာဘန်းချခဏနေဖြုတ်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 နဲ့ကုန်နေကြဆိုတော့ရောင်းထွက်တာပေါ့အခုတော့တခါလာလည်းမကုန်တယောက်ထဲလည်းဖြစ်ဆိုတော့လော်စာပန်းရှေးချပြီးကြီးကြီးကြောင်ကြီးဖြစ်နေမိတာဟောပြဆက်ပြီးလို့လူတွေလှုပ်လှုပ်ရွရွနဲ့ပြန်ထွက်လာကြပြီဟိုကောင်မရောဟမ်ပြန်ထွက်လာသေးပါလားပွဲကင်းနေပဲအိပ်ပျော်နေပြီလားဒါမှမဟုတ်အများရွှေနဲ့နှစ်ပါးခွင်မှာဟိုဖားဖင်နဲ့မင်းသားစိန်တီယိုဂျွန်းထိုးတာပဲဆက်ငေးနေရုံမလားဘာပဲဖြစ်ဖြစ်စံနာလေးတော့ဆက်ရောင်းဦးမလော်စာတွေရမယ်နော်ဟောလော်စာတော်ကုံကနေပြီပဲဟမ်ကြည်စမ်းနှစ်ပေါင်းခွင်ကမြန်လိုက်တာပြီးသွားပြန်ပြီအလိုနောက်ပိုင်းစတုတ်ကရင်ငံပိုင်ဥရှင်ကြီးဆိုပါလားဒါဆိုကောင်မဥရှင်ကြီးစီးတော်ကြဆိုင်ဝိုင်းပေါ်ခုံပြန်ကြော်လာတာတွေကြည့်အောင်မထင်ပါဟွန်းတက်လဲတက်နိုင်တယ်မတက်ပါလေဘယ်ရေးကြမှာပြန်လာမှာပါလေအဲ့ဒီလိုနဲ့ဆောက်လာလိုက်တာနနခင်းပေါက်လို့အလင်းရောင်ပင်ရောက်ခဲ့ပြန်ပါရော့လားပွဲကင်းကလူတွေအိမ်ပြန်လို့ဇက်ဖွဲ့သားနဲ့ဆိုင်းဆရာတွေတောင်ပတ်စာခွာဖျားသိမ်းကုန်ပေါ့ကျွန်တော်မှလည်းပွဲရှိပွဲနောက်ဖျားအောက်ပါမကြမ်းမြေလန်ရှာပြီးမဲ့ဘမားမှမတွေ့ဘူးသူကြိုက်တဲ့မင်းသားကများသွားမိတ်ဆက်နေရော့လားဆိုပြီးမင်းသားခံသွားချောင်းတော့မင်းသားခမလေးလာရဖက်တင်မပေးလို့အေးလေးနဲ့ပြောင်နေပြီအိတ်တာမှတိုးလို့တေးကြပြီတေးကြပြီဒီစင်နဲ့ဒီစင်ဆိုဒီကောင်မငါ့ကိုလှော်စာပန်းပေးတကူကူးလှုပ်ပြီလို့အိမ်မှာ
ပြန်အိတ်နေပြီထင်ပါတွေးကြသေးတာဗောအိမ်ကြမှာဟမ်အတွေးရလို့အပြေးပါပဲဗျသူ့အိမ်ပြန်တော့အိမ်မှာသူ့မိကလှော်စာချန်နဲ့ကျွန်တော်ကိုလှမ်းလို့ကြည့်တယ်မျက်လုံးပြောတာနော်ဘယ်မှာလဲဟိုကောင်မဘယ်နားသွေထိုးပြီးဘယ်လင်မျိုးနဲ့နေရလဲမတော်ရသေးတဲ့ရောက်ခမရဲ့ရင်းရင်ကြည်ကြည်မိကိုကျွန်တော်ကလည်းတွေးပြီးအဲ့ဒါပဲပြောမလို့တော်တော်ကြီးညာဦးတဲကကျွန်တော်ကိုလှော်စာဘန်းကြီးပေးပြီးပြေးသွားလိုက်တာအခုချိန်ထိပြန်ပေါ်မလာလို့အဲ့ဒါအိမ်ပြန်မရောက်သေးဘူးလားသူနဲ့ကျွန်တော်တကူကူးတန်းကစားနေတာကျွန်တော်ရဲ့ဘူးမသိဘာမသိအမေကိုသူသမီးယုံတဲ့အမေဖြစ်သူကဟဲ့ဘဲနဲ့တကူကူးကူရမှာလဲတညာလုံးပြန်မလာပုံထောက်လင်နောက်တေချာပေါက်လိုက်တာပဲဖြစ်ရမယ်အခုချိန်လောက်ဆိုသူ့လင်နဲ့တကူကူးကူနေလောက်ပြီခမာကိုညာရောင်းနဲ့မောင်နှံအောင်နဲ့လားစပိန်ပြင်းနဲ့တင်မောင်နှံနဲ့လားထမ်းပင်တော်ကြကဖူးဆန်ခွားနဲ့လားပဲမသိတာသူ့ဖြေကြတော့ကျွန်တော်မှချက်ချင်းပင်မျက်ရည်ဝိုင်းမိတော့တယ်ဟမ်တသက်လုံးမွေးလာတဲ့ချက်ဥကရေကအရေးတကြီးကြီးနဲ့ကျမကြီးရဲ့ဝိပါဟဲ့အကောင်ပေါက်ရင်ငါ့အတွက်ဆိုပြီးကြည်လာလိုက်တာမပွေးတွေတစ်ချက်လစ်တာနဲ့ဘဲကောင်ဝင်ရိုက်ချက်သွားမှန်းကိုမသိလိုက်ဘူးဩပြောတော့ငါနင်းအတွက်စဉ်းစားနေတာတဲ့ဟော်ဒီလော်ဇာပန်တသက်လုံးတယောက်တည်းချမ်းဖို့စဉ်းစားသွားတာလားမတာမရဲ့ဟင်မတတ်နိုင်ဘူးဒီအချိန်လေးမျိုးဆိုလူတိုင်းစဲမှာပဲစဉ်းစားကြည့်လေညာဦးပိုင်းထွက်ခါနေမှာတော့တူတူရေဝါလဲမမီတူပီလဲမဟုတ်တကူကူကူဆိုပြီးလှုပ်သွားတာအဟုတ်မှတ်တာပေါ့အခုတော့ကြည့်ကြပါဦးရက်ကရူရဲ့သူကိုချစ်လာပါကြီးရဲ့ကြိုက်လာပါကြီးရဲ့ဆိုပြီးအနစ်နာခံပြီးစောင့်နေသူကိုမှတကူကူကူလှုပ်သွားတာဒီလိုမှန်းသိရင်ညာဦးတဲကအုတ်ဆောင်လှပ်ပါတယ်အခုတော့ကျွန်တော်73နှစ်သားပါလေတရာလွန်သောယာကပညာလွန်သောဇာကဝရိယလွန်သောဥဒ္ဓစာဥစ္စာလွန်သောမာနာချမ်းသာလွန်သောယာကတဲ့ကြံသေးတယ်ကြံသေးတယ်မပြောတော့ဘူးကိုနဲ့ဆိုင်တာပဲဆက်ပြောမယ်သူ့ဘောတရာလည်းလွန်ခဲ့ပါပြီဝရိယလည်းလွန်ခဲ့ပါပြီချမ်းသာရင်လည်းလွန်ခဲ့ပါပြီတရာလွန်လို့ပဲသူ့လော်စာလိုက်ရောင်းခဲ့တာဗောဝရိယလွန်လို့ပဲနေရမပြေဖောင်းအားချေထက်လိုက်ခဲမိတာဗောချမ်းသာလွန်လို့ပဲသူ့လော်စာဘိုးတွေစိုက်ခဲ့တာဗောဟုတ်ဘူးလားအဲ့ဒီရဲ့လွန်သုံးလွန်အကျိုးမြတ်ကြောင်းယာကနှစ်ထပ်ဥဒ္ဓစာတစ်ထပ်နဲ့အပူမီဟဲ့ရတာဗောဗျကြီးစားပူမီတယ်ဆိုတာလူတိုင်းကြုံဘူးတဗျာနေမရထိုင်မရတင်မဝါမီးခဲပြသလိုပူပါတယ်ဆိုလဲတေးကြလားမပူပါဘူးဆိုရင်လဲတေးကြလားပဲဒါပေမဲ့နေမတိထိုင်မသာနေပဲမကောင်းသလိုခေါင်းပဲအုံသလိုနဲ့ရင်နဲ့ဟက်စီဟက်စီဖြစ်မနေဘူးလားကျွန်တော်လဲအဲ့ဒီတုန်းကအဲ့ဒီလိုခံစားခဲ့ရတာကြောင့်အောင်မယ်မင်းရဲ့တဲ့ပြောရတော့မယ်ကဲမောက်လွန်းထူကာမကျူး၍ညံဦးမနေတိမတိမ်မူစီစီပြက်ချင်းဆွဆွဲချင်းနဲ့ရှက်ချင်းရောက်ရတဲ့ဗျာဟဲငိုချင်းအောင်ချမိတော့မယ်ပြောနေကြတယ်ဇက်ပေါင်းကြပါစို့ဒါကြောင့်ယနေ့ယခုလူငယ်များဖြင့်ကျွန်တော်လူလူရနာဖြစ်ရင်ဖြစ်စဉ်များကိုစင်ချင်းသုံးသက်ပြီးတကားလားချစ်ချင်း၌တရာလွန်ခြင်းချစ်ချင်း၌ဝရိယလွန်ခြင်းနဲ့ချစ်ချင်း၌ချမ်းသာလွန်ခြင်းဟုသောလွန်သုံးလွန်ကိုမျက်မှောက်ပြုနိုင်၍တရာညှို့ကြည်ဖြိုးပါလိုမျက်နှုံးငယ်ရှိလျင်တစ်ဆက်တရာနှင့်ထောင်ဥစ္စာပူမူကဲတော်လေပယ်ဝဲမြအထင်အချစ်ကယ်မကြည့်လျင်တပဲတဝဲမြပင်ဖြစ်တော်လေတရာတထောင်ထင်မှမြဲမှုပုံများမြောင်ရည်တွင်မြဲကဲချိန်တိတ်တယ်ကဲချိန်တိတ်တယ်ဒုက္ခလိုဆိုလိုက်၍ကျွန်တော်ကိုလူဟန်တာမှတ်သွားပြီမလားဘယ်မှတ်မတော့ရွယ်ကကောင်းတုံးဆက်စလူထလိုကောင်းတုံးလွင်လွင်ဦးလင်းနောက်လိုက်ပြီးသုံးဘက်လောက်ကြတော့ကိလေသာနှစ်ဆတို့လိုဂျူဂျူနရွက်ပဲ့တော်မရှောင်ခြင်းဟောသူနဲ့လေတခါထက်တွေ့ပါလေသူယောက်ျားကမျိုးပေါ်ပရစီဆိုင်ကလုံသမားကိုအဲဒီမှာသူလှော်စာစိန်ဖို့တဆေးသွားသွားဝယ်ရင်းနဲ့တွေ့တာညားပြီးတော့ရောဘာလုပ်တယ်မလဲလှော်စာပဲပြန်ရောက်နေတယ်အောင်မကျွန်တော်ကတော့ဟဲ့နင်အားရင်ငါ့ကိုလှော်စာလိုက်ရောင်းပေးပါဦးလားလှုပ်သေးတာလှုပ်เสียလားသူ့ယောက်ျားသူခိုင်းပေါ့ဒါနဲ့ကျွန်တော်ကလည်းဟေးငါကု
မလို့ဆောင်ရောက်မှုလုပ်နေတယ်နင်းထက်တာတဲ့မလို့ဆောင်တယ်နဲ့ငါဘလို့တကူကူကူမလဲဆိုတာနင်းစောက်ကြည့်နေဆိုပြီးပြန်ပက်ထည့်လိုက်တယ်မှတ်ကြရောသူထက်တဆင့်တန်မလို့ဆောင်ရောက်မယ်ဆိုလိုက်တာကိုပြန်ပက်ထည့်လိုက်တာအကြောင်းရှိပါတော့ကောပရိသတ်ကျွန်တော်ငယ်စဉ်မွေးကင်းစာရွယ်ကလေးကငယ်တိတ်မှာဘွေနှလုံးခုန်ခုန်ကြီးပေါ်လာတော့ကျွန်တော်ရဲ့မာတာမိခင်ကဘေးရင်ကြံ့ကြံ့များတွတ်ရှုပြီးတင်းနှင်းလာတာသားယောက်သားအထွန်းဘွားသည်ဥကင်းတော်ထံပင်လေဝဲရည်တရံဘွေနှလုံးပေါ်ထွက်လာနေသောကြောင့်ကောင်းရောင်ဝဲရောင်ကုံတွေကြောင့်နဲ့စီးပွားဖြစ်ရင်ဘွေစင်ကွင်းဟုအမည်တညာတတ်မှတ်စရာရှိ၍ဒီကောင်လေးကြီးလာသည့်အခါမလွဲဧကံကုံတွေပွဲစားသားယောက်သားဖြစ်ပေတော်မူတဲ့ဗျာမာတာမိခင်ကနမိတ်ဖတ်တာတော့လေမွေးကလေးကကျွန်တော်ခေါင်းပေါ်ပေါ်လာတဲ့ဘွေနှလုံးကိုဘွေချိန်ခွင်းဆိုပြီးဒီကောင်လေးဟာမဟုတ်ချမသွေချိန်ခွင်းကိုင်းဈေးရောင်စားရမယ်လို့ဆိုခဲ့တာကိုဒါပေမဲ့ကြည်ပါဦးကြည်လာတော့ချိန်ခွင်းကိုင်းပြီးဈေးလည်းမရောစားရတရားသူကြီးလည်းဖြစ်တရားသူကြီးဖြစ်လည်းကောင်းသားသူတို့လည်းပဲချိန်ခွင်းကိုင်းရတာကိုထားပြောမာတာကအီးမြနဲ့မကျေနပ်နိုင်ပဲသူထက်တိပါပေးတယ်သူထက်တက်ပါပေးတယ်သူထက်နှံ့ဆက်ပါပေးတယ်ဆိုတော့ဘေးရင်ကဝိတွေကိုမေးကြည့်တော့ဤတငယ်ဥကောင်းဘော်ကဘွေနှလုံးသည်ဘွေချင်းခွင်ပုံတန်တော့မှန်ပါတယ်သို့တော့တဲ့ဤဘွေနှလုံးသည်သူ့ဘာသာသူရစ်ခွေမနေငယ်ရိတ်ကသပင်များကိုပါလက်ပတ်စုလိမ်ပြီးငကားအမောက်တစ်ဖွဲထောင်ထွက်နေသောကြောင့်ဘလူးကောင်းဆောင်ဘွေဟုဆိုရပေမည်သို့ပါသောကြောင့်ဤတငယ်ရွေရောက်လာသောအခါတိုက်ချင်းခိုက်ချင်းအာရင်တုံးချင်းဖြင့်ပင်ပန်းကြီးစွာရုံးကန်နေထိုင်ရ၍လောဝိတ်သမားလင်တော်၎င်းတပြားလင်တော်၎င်းကာယကိုအသုံးပြု၍တုံးချ၍အသက်မွေးရန်ကြောင်းရှာဖွေရသူသာမုတ်ချမသွေအေကံဖြစ်ပေလိမ့်မည်ဗီဒီနေပြောတာနော်အခုကြည့်ဈေးလည်းမရောက်ရဘူးလောဝိတ်လည်းမထိုးရဘူးတို့လုံးဝမထင်နဲ့အမှုပညာသမားကျွန်တော်ဖြစ်လာတာဒါကြောင့်ပြောတာဗျသူတို့ပြောခဲ့တာတွေဘာဖြစ်ခဲ့လို့လဲဒါကြောင့်ဘေးရင်သည်နောင်ဖြစ်ပြီးဖြစ်ပြီးသားကိစ္စကိုသာမှန်အောင်ဟော၍ရာ၏ရှေးဖြစ်ကိုဘယ်သူမှမှန်အောင်ဟော၍မရလက္ခဏာကိုကြည့်၍လူတယောက်ကြောင့်မသိနိုင်ပါလက္ခဏာဆိုသည်မှာလူဤလက်များစုပ်ကြည့်ဖြန့်ကြည့်လှုပ်၍ပေါ်လာသောအရေးအကြောင်းများသာဖြစ်ပါသည်ထို့ကြောင့်ထိုကဲ့သို့လက်ကိုစုပ်ကြည့်ဖြန့်ကြည့်လှုပ်လျင်ပေါ်လာသောအရေးအကြောင်းကိုကြည့်၍ထိုသူ၏ရှိဖြစ်ကိုမိသူမြအတက်ဟော၍မရပါကဲရှင်းပြီနော်ထို့ကြောင့်ဘွေနှလုံးငယ်ရိတ်ဖုံနေ၍ဘွေစင်ကွင်းလူကြဈေးမရောက်ရပါဘွေနှလုံးငယ်ရိတ်ဖုံနေ၍ဘလူးကောင်းဆောင်လူကြလက်ဝေမထိုးရပါသို့တော်လည်းထိုဘွေနှလုံးနှင့်ပတ်သက်၍ဈေးတဲ့တော်များများကိုကျွန်တော်စိုက်တက်ခဲ့ပါတယ်ထိုဘွေနှလုံးကြောင့်ပဲဓမြမတိုက်ရသောညာဓမြဖြစ်လောက်တဲ့ရုပ်ရည်ကိုပိုင်ဆိုင်ခဲ့ရပါတယ်ဟဲဟာတာရည်တဲ့ကြီးတို့ရုပ်ကလည်းမကြည့်ရဘူးအေးရဲ့ရုပ်ကတကယ်ပင်လယ်ဓားမြားယုံဒါတော့အမဲကြုံနေရတဲ့စကားကြုံမှများတော့မဖြုံတော့ဘူးလူရုပ်ဆိုတော့ဘာဖြစ်လဲဘာမှဖြစ်ဘူးသူတို့မျက်နှာပေါ်ရှောက်တင်ထားရတာမှမဟုတ်တာဟုတ်တယ်ကိုယ့်လက်ပင်ပေါ်ကိုယ့်ရုပ်အသားလေးတင်ပြီးအလုပ်ဖြစ်နေတဲ့ဟာကိုဒါကိုတချို့များကရုပ်ကြီးဆိုရင်မပေါင်းကျင်ကရှိသည်လောကသုံးပါးကိုပိုင်ဆိုသောဘုရားရှင်ကိုရုံမြတ်ဤမျက်နာတော်သည်ချောသည်လှသည်မမြည်ပဲကြက်သည်ရှိသည်ជីညိုပဲအတိဖြစ်သည်ဟု၍သာဆိုခဲ့ကြ၏ထို့ကြောင့်ချောသည်လှသည်ဆိုသည်များမှာလောကအတွက်အသုံးမဝင်ဂိုင်းကိုဘသာကိုကိုဘက်ကိုရက်ထည့်လိုက်တယ်တိကနေနေရမို့လားပြန်ဆမယ်ထိုဘွေနှလုံးဤကောင်းမှုကြောင့်ဈေးတဲ့တော်ပြများကျွန်တော်ကိုကြိုက်ခဲ့၏။ဓမြဤယုံမျိုးကျွန်တော်တွင်ရှိ၏။ထို့မှပြင်ကျွန်တော်သုံးနှစ်ရွယ်တွင်ကျွန်တော်ဤဘရာသာလူတယံပကြီးကိုဆမ်းမှခလေးချော့သည့်ကမွန်းတင်၍စပိန်ဖရီဝေးတစ်ခုကိုကောင်းငင်မြောက်ပြူချော့မြူခဲ့မှုကြောင့်ကောင်းငင်မှပြန်ကျွန်တော်ငယ်တဲ့ဘွေနှလုံးကြားဖရီဝေးဆက်ခဲ့ရသည်။ငကိုရှိဘွေနှလုံးမှအကိုဖြစ်သူလက်တယံမှုကြောင့်ဖရီဝီယာအမာယိုတခုထပ်ပေါင်းစု၍အဝေးကကြည့်လျင်ထိတ်နေရတကွက်တွင်လက်နေသည်ထင်ရအောင်ငကိုကျဲပါသောသပင်မွှင်သောရုပ်ခံကြောင့်ငယ်စဉ်ကပင်
ထိပ်ပြောင်ကြီးနဲ့40ကျော်ရုပ်အပိုင်းတင်းထုတ်ခဲ့ရပါသည်ဘယ်သူမြင်မြင်ကျွန်တော်မွေးသဘခင်အဖေထင်ခဲ့ကြပါသည်ဘယ်သူမြင်မြင်ဤဝါကျော့တက်ကြီးကတော့ချိန်တိုင်းဒီဖိုးကြီးကိုတော့မတည်ခင်ကတော့မှဖြစ်တော်မည်ဟုမြင်ခဲ့ကြပါလေတော်သတည်းတာရုအဲ့လေသူ့မောင်ဟုတ်ပေါ့အဲ့နောက်ရုပ်ခန့်မကောင်းတဲ့ကျွန်တော်ကောင်မလေးတွေတော့စိုက်တဲ့ပြန်ရောဗျကျွန်တော်ရဲ့ဒုတိယချစ်ကြောင်းကိုစကြပါစို့ကျွန်တော်ရဲ့ဒုတိယချစ်မှာပရမချင်းကဲ့သို့အဝေးကြီးတွားရှာနေစရာမလိုပါဘူးခူပြီးခတ်ပြီးနှက်ပြီးမှသူ့လိုလိုရောက်ခဲ့သူဖြစ်ပါတယ်သူမကြီးအမိတညာခေါ်စရာမှာတူတူအောင်ဟူ၍မြည်တယ်ညိုသောအစင်းတောက်တင်းသောခန္ဓာနဲ့နှစ်လိုပဲပြုံးတို့ကိုပိုင်ဆိုင်သည့်ပြင်အနောက်တိုင်းဒုရီယာဖြစ်သောဂစ်တာကိုကျွန်တော်တို့ထံအတန်ပိုမြည်အောင်တီးတဲ့အခါဆိုင်းလေးဆိုင်တခြင်းသုံးပုတ်တိတိကိုပဲရရှိပြီးသားသူဖြစ်ပါတယ်လူနေဟော့ရှော့မဟုတ်တော့ညာတိုကတ်သောသပင်နဲ့မြင်မာသောရက်တို့ကြောင့်လူတကာတို့ထံအနည်းငယ်ထင်ရှားသရောင်ထင်ရပါတယ်သူမသည်ယောက်ျားဆန်စွာဂစ်တာဂီတစိတ်ဝင်စားသည်ကတပိုင်းမိမပိသားစွာလည်းအလုံးနှင့်လက်မပြတ်အောင်လောက်ကိုင်နေတဲ့သူဖြစ်ပြန်တယ်။သူမကကျွန်တော်ရွာလေးကိုရောက်လာပုံမှာအဘဲမှမဆန်ပါ။သူမ၏ခဲကိုအမယောက်ျားကျွန်တော်ရွာကလေးကိုပြောင်းလာ၍အမလင်မယားဖော်ရစီရန်လို့ငါလိုက်ပါရင်ဤရွာသို့ရောက်လာခြင်းပဲ။ရွာရောက်မှသူမ၏အမလင်မယားပေါ်မိခိုးပြီးနေရတော့လေမြို့ပေါ်မှာသူမ၏ပင်တိုင်လုံးမှာမုတ်လက်ဆောင်ရောင်းချခြင်းပင်ဖြစ်ပေတယ်။ဘုဒ္ဓသာလုံကပြောရမည်ဆိုရင်မုတ်ဖက်ပြော့ပြော့လေးတဲ့အုံတို့ရေထဲထားလျင်မုတ်လက်ဆောင်ထိုမတော်ဝမုတ်လက်ဆောင်တဲကိုမှတာကိုကောင်းငင်းပေါင်မုတ်ထက်လျင်တောက်သုံးသူရွှေရင်ကိုအေးစီတော်ကြောင်ရွှေရင်အေးဟုခေါ်ပြန်၍ထိုထက်ပိုဆုံးကဈေးကလမထန်သည်ကြောက်ကြောများပါပြေပြေဆုံးဆုံးပါရှိပါကစားသုံးသူမှာတာ၍ခွေရင်လင်းနိုင်တော်ကြောင်တာခွေရင်ဟုအမိထွင်မာတော်တယ်ထုံမတပန်နွားနို့ရေခဲမုံနဲ့ဘာညာတရကစုံလင်စွာပါရှိသည်ဟုတော့နိုင်ငံသားအစားစာဖာလူတာဟုမြည်ပါတော်တယ်ဒါတော့ဗာလိပဲလေကျွန်တော်လည်းမသိပါကျွန်တော်ဒုတိယမိစိတ်နဲ့တက်ရသူသည်မူလဗုဒ္ဓမုတ်လက်ဆောင်မှာတာခွေရင်ဆိုသည့်ထီကိုရောင်းသောဇေဒမကလေးသာဖြစ်၏သို့သောကျွန်တော်နှင့်စုံတွေ့ချိန်တိုင်းသူမသည်မုတ်လက်ဆောင်သည်မဟုတ်အမအိမ်မှသာရိုးကိုးစွာနေထိုင်ရင်ခြေခင်လက်သားအိမ်လုံးများကိုကုလုံးသူသာဖြစ်ပေတော့တယ်။နေ့စဉ်သူတို့ရင်ရှိဖျက်ဆောင်ရင်းနဲ့ငိုကမြင်တတ်သည့်ကျွန်တော်ကိုတူတူအောင်သတိထားမိတာမဆန်ပါ။အစကတော့ကျွန်တော်ကိုသူ့မယောက်ျားကြီးဆရာကျွန်တော်ဖေထင်ပြီးရိုသေစွာဆက်ဆံပါတယ်။နောက်နေငယ်ကြခြင်းမှာတကြားဦးကြီးဖြစ်လင်ဒီလောက်မကမြင်လောက်ဘူးရေးမိရမှာ30ကျော်ရွေးငငယ်ကလေးမန်းတည်ပါတယ်။အမှန်တော့အဲ့ဒီတုန်းကကျွန်တော်တက16နှစ်တောင်မပြည့်တတ်သေးပါ။ဟောကိုကိုကိုအိုလာအိုလာဆိုနေရကြုံခဲ့ရတာလေပြောမှုဗျာ။အစပိုင်းမှာတင်ပြခဲ့သလိုဇသပင်တွေများဝိုင်းရံထားရှိသည့်အိမ်ကိုကြည်ပြူတို့အိမ်လို့ခေါ်ရလောက်အောင်သပင်တွေအများပြားနေထိုင်ရာရက်ွက်နိုင်နေထိုင်သူသည်တစ်ခေတစ်ခါကဇက်စင်ပေါ်ရောက်ခဲ့ရဘူးပါသည်။ gain အဲ့ဒီလိုဆိုလိုက်တော့အကြည်တော်တယောက်မင်းသားအဖြစ်ကဘူးလို့ပြောမယ်ထင်တယ်ကဘူးလေဟိဟိကဘူးပုံကဒီလိုဗျတနေ့သောအခါပြီးပါရဝဲဟဲဟဲမဆိုင်တာတနေ့သောအခါတွင်ကျွန်တော်တရားပြင်းပြင်းရှိလို့အိမ်ကပြင်းအောင်မှောက်အိတ်နေတော့ဇက်စရာငတုံးတရားအိမ်ပေါ်ပေါက်ချလာပြီဒီမဲ့ဟေ့ကောင်မင်းဇက်ကမလားကွာဟင်ဆိုလာတော့ကြုတ်မလဲပိုးကမသေးဘူးဗျငေါခနေထားလို့ဟမ်ဇက်ကရမယ်ဟုတ်လားမင်းသားလားလူချမ်းလားလူရွှေတော်လားဟိုးဘာဖြစ်ဖြစ်ကမယ်ဗျလူကလည်းငယ်သေးတကူဗျပေါ်ပြူလာကတိတ်ဖြစ်နေတာစိတ်ထဲမှာတော့ဇက်ခုံပေါ်ရောက်ခဲ့ရင်ငါရဲ့စင်းရင်ကတဘာတို့ကိုအနှွယ်အဆောင်လှဲ့ပြောင်းနေပေါင်းလိုက်ရင်တေးစားပေါက်ဇကောင်းကွဲအဲဇကောင်းပွဲကြီးဖြစ်မယ်ထင်တာကိုဗျထင်တာတော့ဘာထင်နေအလကားထင်ရတာပဲထင်ပေါ့ gain အဲ့ဒီလိုမိကိုဇက်စရာကဟဲ့မင်းသားလည်းမဟုတ်လူချမ်းလည်းမဟုတ်လူရှင်တော်လည်းမဟုတ်ဘူးမင်းသားဖေးတဲ့ဗျစဉ်းစားအောင်16နှစ်သားကို
မင်းသားဖေလာလောက်ခံနေတာသူမင်းသားက40ကျော်ကြီးအဲ့ဒီ40ကျော်မင်းသားရဲ့အဖေနေရာ16နှစ်သားကျွန်တော်ကအဖေလို့ရမလဲကျွန်တော်မျက်နှာအိုလွန်းလာ80မကျော်ပါဘူးဗျာနော်ထောင်ဒင်းတို့ကျုပ်တို့ရေသွေးကိုမသိသေးသလိုဒီလိုအထင်သေးစကားကိုဆိုတယ်စင်ပေါ်မှာငါပညာနဲ့ငါလုတ်ပြလိုက်ရင်ဖြင့်ငနေသားရောမင်းသားပါကာယာကြီးပြုတ်ကြကြံခဲ့မှာမြင်ရောင်သေးတယ်ဟိဟိဆိုတဲ့အတွေးရပြီခိုင်းလုတ်မယ်ဗျာမင်းသားအဖေလုတ်ရလဲလုတ်မယ်စင်ပေါ်ရောက်မှမိကက်အလုံးစုံလာနေအာချီတဖွားဖွားပုတ်ရင်ကျုပ်တတကြားရပြီအားရပါကြီးရဲ့မင်းမဲခေါင်းဆောင်မင်းသားလုတ်ပါဟဲ့လို့မတောင်းဆိုနဲ့အဲ့ဒီခါကျမှအဲကမှာပဲအခုတော့မင်းသားအဖေနေရာကစမဗျာဆိုတော့ဟိုဇက်ဆရာလည်းအားရပြီဝမ်းသာလိုက်တာကွာဇက်ကတာကနောက်ထားအခုတော့ဓာတ်ပုံကလေးတော့ရိုက်ထားမဟဘယ်ကြည့်ကောင်းမလဲတောင်ချီတွေကခေါင်းပေါင်းတွေပေါင်းပြီးဓာတ်ပုံရိုက်တာများမျက်စိတော့ကျိန်တဲ့ဆိုရမလို့ပဲတဖြက်ဖြက်တဖြက်ဖြက်မျက်စိဆက်တာတစ်မျိုးစင်ပေါ်ရောက်ပြီဟဲ့ဆိုတဲ့စိတ်နဲ့တလက်လက်ဖြစ်နေရတာကတစ်မျိုးပေါ့စိတ်ထဲမှာလည်းကြုံဝါထားတယ်အင်းလေအเจ้าမသိသေးခင်တော့မင်းသားအဖေနေရာထားစင်ပေါ်ရောက်မှတောသမင်ကိုလေရွင်မြတ်ထားစားစီပြီးမှမင်းကြီးပျော်ခင်းနန်းတော်တွင်သို့ပိုသွင်းတတ်စွာလိန်မာကွေ့လေဥယင်တဲ့နဲ့ကျင်းရီတူနီဥပမီကမစည်းမကမလက်သူဟာရင်အောင်ဖျားသည်မင်းသားမင်းလောင်းမင်းလျာသည်ဆိုပြီးဟဲချလိုက်ရင်ဒီစာမဖတ်တဲ့မင်းသားကာယာကြီးကိုဖင်ထိုင်ကြပြီဟောဒါနဲ့ကျုပ်မှလည်းဇက်စာဇက်စကားတွေရှာတင်ရှာဖတ်ပေါ့စင်ပေါ်ရောက်မှစာနဲ့ဖျက်ချောင်းရင်ဒင်းတို့ဘာခံနိုင်မလို့စိတ်ထဲကြုံဝါပြီးတကုန်းကုန်းနဲ့ဗျာဖတ်တာဖတ်တာကိုကိုကိုလည်းခုနဟဲသွားသလိုမင်းသားမင်းလောင်းမင်းလျာလေးပေါ့တွေးတာလေဒီလိုနဲ့ဇက်တိုက်ချင်းလဲလာမခေါ်ပွဲထွက်တော်လဲသတင်းမကြနဲ့ငါတက်ပုံတွေတော့ရိုက်သွားပါရဲ့ဘာလို့ငါကိုလာမခေါ်တာလဲဆိုပြီးလိုက်ကြည့်မှလာလာလူလုံးမသာဘာလုပ်တယ်မလဲပြဿတ်ထဲမှာဗျာဇက်စင်လက်တဲ့မှာကျုပ်တက်ပုံကိုထားကျုပ်တက်ပုံရှိမှာမှမင်းသားကဒူးထောက်လို့အမလီအဖေရဲ့အသေးစောလို့နှမျောလာကြည့်ရဲ့ဆိုပြီးငိုပြီးတော့ဇက်ကိုဖွင့်တာအောက်မှာကျုပ်တက်ပုံရှိပန်းခွေတွေတလေကြီးချထားသေးတာဗျာဇက်ထွက်တာနဲ့ကျုပ်သေးပြီတေးပြီဆိုလဲတခြားလူပုံရိုက်ပေါ့ဗျာဘဲနဲ့ကျုပ်ပုံကြီးကိုရိုက်ပြီးတင်ထားရတာတော့ဒါနဲ့မကြည်နဲ့လို့ဇက်ဆရာစီကိုသွားဒေါနဲ့မောနဲ့ပြောကြရတာပေါ့ဒီမှာဟဲ့လူခမရဗျာတေးတဲ့လူပုံဓာတ်ပုံရိုက်တင်ထားတာတခြားလူတွေလည်းအများကြီးရှိပါလေနဲ့ကျုပ်ပုံကမှဘာလို့ရွေပြီးစိတ်မောတင်ရတာလဲရှူရှဲပေါ့ဆိုတော့ဇက်ဆရာကဘာပြန်ပြောတယ်မှလဲငါလဲရှာတာပဲကွာဒါပေမဲ့တေးပြီးသားလူနဲ့တူတဲ့မျက်ခွက်ကမင်းတစ်ခွက်တည်းရှိတာအဲဒါကြောင့်ဇက်ဆရာမင်းပါချခြင်းနေတာဘဲနဲ့ဗျလူခေါ်မလာအောင်မိတယ်ဓာတ်ပုံကလေးတင်ရိုက်ပြီးတေသွားတဲ့မင်းသားအဖေစုံကမ်းမှာတုံးသွားတာဗျအဲဒါကြောင့်ပြောတာတခိတခါကကျွန်တော်ကြည့်တော့ဇက်ကခဲ့ဘူးပါတယ်သို့တော့လူကိုယ်တိုင်ကခဲ့ရသည်မဟုတ်ပဲကျွန်တော်ရဲ့လွန်စွာအိုလာတဲ့မျက်နှာကိုဓာတ်ပုံရိုက်ပြီးတကလားစင်ပေါ်မှာချကုန်းကြော့ခံရပြီးမင်းသားအဖေနေရာဓာတ်ပုံဖြစ်တာပြပြင်းစွာတရုပ်ဆောင်ခံခဲ့ရဘူးပါတယ်ထိုကျိုးစံများကြောင့်ဟဲ့အဲ့ဒီကောင်လူငယ်ဆိုးလိုက်ရင်အဖေမဟုတ်လားဟဲ့ဟုတ်ပါရဲ့တစ်ချိန်လုံးမူယူပြီးဆိုးလိုက်လို့မေကိုလည်းနှိပ်စက်ပြီးယထာကျိတ်သေးသွားတာလေဩစတဲ့မှာဓာတ်ပုံလေးပါရတာတော့မှမသမာတဲ့နေရာကပါခဲ့ရတာကားတဲ့ဇက်ကလည်းဗျာအဖေမကောင်းလို့တာသမီးဆင်းရဲတဲ့ဇက်မင်းသားကထွက်လာတိုင်းကျုပ်တဲ့ပုံကိုလက်ညှိုးငေါငေါထိုးပြီးအဖေကြောင့်ကျွန်တော်တို့မိသားစုတွေခွေးဖြစ်ရတာဆိုပြီးပြောပြီးတော့ငိုလိုက်မိဘရဲ့ကျေးဇူးကိုပြန်သိပြီးအောင်မလေးအဖေရဲ့လှုပ်လိုက်တော့ကြမင်းသားမေဇက်ထဲမှာတော့တုံမိမပါဗျာသူကထွက်လာပြီးကျုပ်တဲ့ပုံကိုလက်ညှိုးငေါငေါထိုးပြီးလူယုံမာကြီးဆိုပြီးထွေကနေထွန်းကနေလှုပ်သွားလိုက်နေဆိုတော့မတမာသူကြီးဖြစ်နာမည်ကိုကြည်နေတာထားကျုပ်ကြောင့်ပြောရရင်ကုံမဲတော့မထင်ဘူးဒုတိယချက်ကြောင့်ပဲပြောတော့မယ်
ဒုတိယအချက်ဖြစ်တဲ့တူတူအောင်ဆိုတဲ့ကလေးနှမကိုချစ်သေးဆရာတာတင်မခက်လာပါဘူးတသက်လုံးကျွန်တော်ကိုမောကဟုတ်ကတွေထိုင်ချက်နေတယ်ပကြီးကိုဆန်းကသူမစွမ်းတော့ပါချခံရရင်ခံရဆိုပြီးတွန့်လွတ်လို့ကျုပ်ခမရလဲမြောက်ပေးမှတော့ဘာတက်အောင်ကတယ်ဆိုလဲအေးအဲ့ဒီလိုကရတော့တာပေါ့ပြောရအောင်မဲကိုဆန်းတို့များသူများကိုတော့မြောက်ပေးတာသူကြတော့ကောင်မလေးနာတက်တိုင်းနှစ်တိုင်းအကွာကနေမကက်ရဘူးဟိုတုန်းကပြောပါတယ်ခုတော့နောက်မိမယူမယ်ဆိုကြီးလုံနေလို့မနေတားယူနေရတယ်ပြောလိုက်ရင်ဟက်ကောင်ရမိမယူတယ်ဆိုတော့မကောင်းဘူးကွာဒါကြောင့်ကညီမင်းမိမယူတော့ဘယ်တော့မှမစင်းစားနဲ့ကွာလိုချင်မင်းစားငါပဲယူပေးမယ်ဩပြောတော့မကောင်းဘူးမကောင်းဘူးနဲ့ရရင်ထက်ယူမယ်ဆိုတာကြီးပဲအောင်မာကိုစားတော်မှာပဲအနစ်နာခံအောင်မတဲ့တော်တော်ကောင်းတဲ့လူကြီးမိမကိစ္စနဲ့ပတ်သက်လာရင်ရမယ်ဆိုသူ့ဘိုလ်ကြီးပဲသူ့ဘက်ကိုတစ်ခါမှမလှည့်ဘူးမောင်ကြီးညီလေးမင်းပို့ပေးလိုက်ပါလားအမေကြတော့နှုတ်ဘူးမကြည်သေးဘူးရောက်ကမတွေကြတော့နွားနီနှုတ်မတော်နှစ်ထုပ်စီအကျွေးတင်နေပြီအဟုတ်အဲ့လိုမဟုတ်မဟာထန်ကြက်တော့အကူတယောက်ရှိနေပါတော့ကြောင်းကျွန်တော်မှစိတ်လက်ပါနေသည့်ကြာလေဟက်ပေးသလိုဖြစ်ပြီးဟေ့ကောင်ကြီးစားစာရေးကွာငါပုံရေးပြမယ်ကျွန်တော်မှမွေးရပါဒံပိုမော်ဒန်အခန်းပူကြွ၍တူမြုံဝုံးပင်နယ်ထဲမှာမျောပါရမယ်ဆိုရင်ခုနှစ်ရက်မကလို့ခုနှစ်နှစ်တိုင်ပါစေနောက်ထပ်မိခလာမမျော်လင့်ပါဘူးမဟာကြီးနကစူရာမျိုးကိုပင်ကိုကိုယ်တိုင်တောင်အတိပယ်မသိရတဲ့ကြတဲ့ကကိုဆန်းကလည်းပကြီးပိုးရွာပြီးတော့ကောင်းနေကွာပို့ပြီးတော့ပြေဆုံးတော့ငါပုံလေးထပ်ပြေးပြီးမယ်အဲ့ဒီတည်းကကျွန်တော်ကစာရေးသူကပုံရေးနေတွဲလာတာစူကပေါက်ကရပုံကိုပါဝါတာကာလာခေါ်ရေစည်းမတက်နိုင်၍တင်းမောစည်းဖြင့်ပုံများရေးထည့်ပြီးလေရဟမ်နင်းအရွယ်နဲ့မလိုက်အောင်မယမ်းလာကြည်လားငါပါဆလိုက်ရမကောင်းရှိရောမယ်ဆိုလာတာကြောင့်ဟမ်ငါဘာရိုင်းလို့လဲဘာရိုင်းလဲဟုတ်လားနေရေးထားတဲ့ပုံကိုနင်ပြန်ကြည့်လေကိုကြည့်တော့အသေးပုံပါပဲနှုတ်ပေတဲ့အသေးညာကရှေလွန်ပြီးတော့ခြေထောက်နှဆောင်လို့ဘေးနာဖြာကျနေတာလူတယောက်ပေါင်ကြားခေါင်းဝက်ပြီးအီးခိုးပါနေသလိုကိုဖြစ်နေတော့တာဒီကြားတဲ့ဒီကောင်မဒဏ္ဍာမကြိုက်ဘူးမှတ်တယ်ဂံမပဲဆိုပြီးပါဠိစာကိုရှေ့ချပြီးတကားလားစာတပုတ်ကိုရေးထုတ်ရပြန်နဲ့ပဂိနိအိုနမစကုဏံမျက်လုံးတို့၏အညမညံအချင်းချင်းတမ္မတတွေးဆုံသည်မှပနာယဆ၍တံပံအလုံးစုံသောဥယံရင်သည်တပိယဝိတံဗျောင်းဆံအောင်ကံမိလှုပ်ခတ်ခဲ့ပြီပဂိနိဝိယတပလံတစေဧကာဇာဝရမိတကဂံဂရီဟောတိဝိရိယမာနောအယမေဝဘဝိတံမိအတိဘေကအိုနမအချိစွာသည်တခုသောဓာတုမိတကဓပောင်းပို့သည်အကယ်၍ပညာံခံစားရသူသည်ငါသည်တလျင်ဖြစ်လိမ့်မည်ဘဂိနီနမဟိတတဝိတာနကေနိထာတရုဏစလင်္ကာဝိယမာဒုဋ္ဌတော်ဟောတိတရုဏတဝေဝိယသစ္စာဝေဇနံဗနနမေဝအတိဘေမာမဟိတာကျွဲဤဝိတာနကေဇူပြား၌တည်သောစလင်္ကာဝိယပဇင်းငယ်ကဲ့သို့မာဒုဋ္ဌတော်မန်ကြွခြင်းသည်မဟုတ်ဂယုဏတာတောဝိယယုံတငယ်ကဲ့သို့သစ္စာဝေဇနံဗနနမေဝမှန်သောစကားကိုစိုးစိုးခြင်းသာပဂီနီအိုနမတွန်ပိယံတင်းအစ်စ်ကိုနလပတိမရလျင်မေင့အာမရဏံတေခြင်းသည်ဘဝိတတိဖြစ်လတံပဂနီအိုနမမေင့ဤဟာရယံနှလုံးကိုနဝိယောစရေမဖောက်ခွဲပါနဲ့ကိုမာတော့ပါဠိစာအုပ်ကြီးကိုရှေ့ချစာရုပ်ဖြစ်အောင်ဆင်ရတာကောင်မကဟမ်ဘာတွေရေးထားမှမသိဘူးနားမလည်ဘူးဆိုလာတာကြောင့်ဂန်ဆိုလည်းမဟုတ်ဒန်ဆိုလည်းမရသည့်ဆုံးအဲ့ဒီလိုအဆင်မပြေတာများလာတော့အကိုခေါင်းကင်ဆရာကပဲအခါအကျန်းထပ်ပေးပါတယ်
အနုနီနဲ့မရရင်အကျန်းလေးသုံးကွာသူပားချမခံရပြီးရောဆိုလိုတာကြောင့်အားရရပြီးတူတူအောင်တမရေခက်ရမောင်းတွင်ရေငင်သည့်ပုံကိုဝလုံးနှင့်ရှူ၍နောက်ထပ်ဝလုံးတစ်လုံးကိုအလယ်မှတိုင်ထောက်၍ဆွဲတင်ရသောတွင်အဲဒီကိုသွားသူရေခက်နေတော့မောင်းတံကိုခြေတစ်ဖက်နဲ့ဟန်ပါပါဖိနေရင်ဟိတ်နင့်ဝင်ကပြောစရာရှိတယ်ဟိုကောင်မကရေတွင်းထဲကိုပုံကိုစောက်ချပေါင်ကြားတက်တက်ကိုမောင်းတံတက်ပြီးဝါခနဲ့အတန်မြည်ပြီးဘသူမှမမြောက်ပေးတော့ညာမြောက်တက်ခရသည်ကတကြောင်ဟဲ့နင့်အတွက်ရေဆွဲပေးမယ်ဟုဆိုကရေဆွဲကမှတုံးပုံပြည့်အောင်မတန်သည်ကတကြောင်နောက်ဆုံးမတက်သာသည်ဆုံးသူရေဦးပေါ်ခေါင်းပေါ်တင်လာချိန်မှာဖုန်းကြောင်အုံနေရံပေးခြုံမုတ်ကလေးမှပြေးပြီးသူ့လက်ကိုရဲရဲဆွဲကဟေးမပြေးနဲ့နင်ငါ့ကိုချစ်မလားမချစ်ဘူးလားပြောဟွန်းဟွန်းဟွန်းဟဲဒီကောင်ဘာလို့ဟဲ့ရေဦးကြွက်ွဲတော့မင်းကွဲကွဲဟာနင်ငါ့ကိုမချစ်ဘူးဆိုရင်နင်းလက်ကိုမလွတ်နိုင်ဘူးဟဲ့မလွတ်တော့ရေဦးကြွက်ွဲမှာပေါ့ကွဲကွဲဟာနင်ငါ့ကိုချစ်တယ်လို့မပြောရင်မလွတ်နိုင်ဘူးအတင်းကျပ်ဆိုလက်မှာတူတူအောင်ဆိုတဲ့ငတိမကဩဒီလူအနာနဲ့ငါ့ရေဦးငါ့ဦးကတန်ဖိုးပိုရှိပါလေလေလို့တတိယသွားမိရလားမသိဘူးချစ်တယ်ဟာချစ်တယ်ချစ်တယ်ခါတိုင်းဆိုမြင်မြင်သမျှပါချခြင်းပါသည်ဆိုသည့်ရုပ်ကိုမကြည့်ပဲခတ်တုတ်ဆိုရင်ပေါက်ဆက်ပေါက်ဆက်လေးသွားပါလေရောလားမိတို့ပင်ဆိုစီရီးစားတယောက်အချောင်ရလိုက်တော့ကျွန်တော်မှမပြောရှိပါမလားပရမတယောက်တုန်းကတော့ကိုကြနိုးကြနိုးနဲ့သူမကြကိုကြသည်ထီလိုက်လိုက်ရတာအခုကောင်းမကြတော့အတက်စရာဗျမောင်းနံနေတုန်းကတခါတက်ပြီးအခုတခါတက်ပြန်ပြီကန်စားတာပြောပါတယ်အတက်စရာလေဟိဟိဒီတက်ကနစ်သာဆကရေကရရင်အရင်ကောင်းမတုန်းကလည်းမနိုင်ရင်ကမတုံလက်ဆွဲပြီးလုံးပါတယ်အခုတော့သူ့ကောင်းဘော်ကဦးတလုံးဆုံးမှကြောက်တာနေပဲနောက်ဦးရန်ရှာခံရပြီသူတို့ရင်ကတော့ယူပြောတာနော်တမျိုးမထင်နဲ့ကျွန်တော်ကလည်းရင်ငဲလှကြီးရဲ့အကြောင်းပြလို့သူ့အိမ်ပြပြတက်အိုးလှက်တော်တာကိုဒီတို့ဖြစ်ဒီကောင်မနဲ့ကလည်းသူရေခတ်တော့ရေဆွဲပြီးသူဟင်းချက်တော့စက်တုံခွာပြီးနဲ့ဘယ်ရေးမှမျက်နာမသာပါပဲတလန်ကွာလေးပေကြောထက်အနာမကဲ့ရ၍ဖားလက်တဲ့သပွဲမျက်နာငယ်ရတာမို့တဆင့်တိုးဖို့သာကြံရရှာတယ်ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမိခင်ဗျာနာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရခင်ဗျာ